စနေချိန်မြောက်ပြည်ဦးလွင်တဆောင်နိုင်ပွဲတော်ဖွင့်ပွဲကိုနိုဝင်ဘာ17ရက်နေ့ညနေ 9:00 ကပြည်ဦးလွင်မြို့နယ်မဟာအန်တုကန်တာဆူတောင်းပြည်ဖျားမိဘုံပြန်ကွဲမှာစီကားတက်မြိုက်စွာစတင်ကျင်းပပါတယ်။တဆောင်နိုင်ပွဲတော်ကို2005ခုနှစ်ကနေနှစ်စဉ်မပြတ်ကျင်းပခဲ့တာယခု17ချိန်မြောက်ကျင်းပတာဖြစ်ပါတယ်။အဲ့ဒီပွဲကိုတိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌဒေါက်တာခင်မောင်ထေကညနေ 6:00 မှာစက္ကလုံနေဖွင့်လှစ်ပေးပါတယ်။အဲ့ဒီနောက်ចောင်းသားចောင်းသူလေးတွေရဲ့ပြည်ဦးလင်မိဘုံပြန်ပွဲတော်တချင်းနဲ့တေးတယုတ်ဖို့ကပြဖြတ်ပြေးကြပြီး NGO အဖွဲ့တွေနဲ့အခမ်းအနားတက်ရောက်လာတဲ့မိဘုံပြန်အသင်းတွေကမိဘုံပြန်အလုံးတစ်ထောင်ကိုလွှတ်တင်ကြကမီရှူမိဘန်းတွေပြစ်ဖောက်ခဲ့ကြပါတယ်။အဲ့ဒီဖွင့်ပွဲမှာမဟာအန်တုကန်သာဆူတောင်းပြည်ဖျားကြီးနဲ့တာဝရင်သာနယ်ပြည်မှာရှိတဲ့ဆူနာမနိစေကြီးတို့ကိုရည်မှန်းပူဇော်ပြီးတဆောင်နိုင်ပွဲတော်ကျင်းပရေးဦးစီးကော်မတီကစီစဉ်ထားတဲ့စိတ်နှပံမိဘုံပြန်ကိုလည်းလွှတ်တင်ခဲ့ကြပါတယ်။2016ခုနှစ်ပြည်ဦးလင်တဆောင်နိုင်ပွဲတော်မှာနေအယုတ်အလမီးဘုံပြန်ပြိုင်ပွဲတွေ၊ညမီးကြီးမီးဘုံပြန်ပြိုင်ပွဲတွေ၊စိတ်နှပံမီးဘုံပြန်ပြိုင်ပွဲတွေ၊မြန်မာနိုင်ငံမှာလူငယ်လေးတွေရဲ့ကိုယ်တိုင်ဖန်တီးတည်ဆောက်ထားတဲ့လေရင်ငယ်လေးတွေတရုတ်ပြပွဲတွေ၊ပြန်တမ်းမှုဆိုင်ရာစွမ်းရည်ပြပြိုင်ပွဲတွေအပြင်ချင်းလုံးပြိုင်ပွဲတွေနဲ့ဖျော်ဖြေရေးအစီအစဉ်တွေကိုလည်းထည့်သွင်းကျင်းပတော့မှာဖြစ်ပါတယ်။ဒီနေ့တစားနိုင်မီးဘုံပြန်ပြိုင်ပွဲမှာညမီးကြီးမီးဘုံ12လုံး၊စိတ်နှပံ23လုံး၊နေအယုတ်အလ69လုံး၊စုစုပေါင်းမီးဘုံပြန်139လုံးပါဝင်ရှင်ပြိုင်မှာဖြစ်ပြီးစုကြေးငွေတွေကလည်းတိုးမြင့်ပေးအပ်မှာဖြစ်တယ်လို့သိရပါဗျ။တစားနိုင်ပွဲတော်ကိုနိုဝင်ဘာ17ရက်နေ့ကနေ15ရက်နေ့အထိကျင်းပတော့မှာဖြစ်ပြီးဖွင့်ပွဲကျင်းပခဲ့တဲ့နိုဝင်ဘာ17ရက်ပွဲတော်ပထမနေ့မှာမီးဘုံပြန်3လုံးလွှင့်တင်ရှင်ပြိုင်ကြပြီးလာရောက်ကြည့်ရှုသူပြည်သူတွေနဲ့အထူးစီကားလည်းရှိပါတယ်။ဒီသတင်းကိုမန္တလေးဗျူရိုကစိတ်ရမုံထူးကပေးပို့တာဖြစ်ပြီးကျွန်မအေးလွင်ကတင်ဆက်တာပါ။